အသက်ကကြီးပြီဆိုတော့ရည်စားထားလို့မရတော့သမီးတွေပဲထားရတော့တယ်အဲ့တော့ Facebook မှာသမီးတွေအများကြီးရှိတယ် Good morning have a good day ဆိုရငါရောက်ပို့တယ်တချို့ကဖေဖေတယ်တချို့ကဒက်ဒီတယ်တချို့ကဘာဘာတယ်အရင်တိုင်းမှာပဲကွာဒါတော့အရင်အတိုင်းမဲ့လားမပြောင်းလဲဘူးလားကျန်တဲ့လူဘဝတက်တန်းကိုအနှောင်အကျိုးမဲ့ဖြတ်တမ်းမဲ့လို့ဆုံးဖြတ်ချက်တိတိကျကျခိုင်ခိုင်မာမာခြားထားပြီးတာဖြစ်ပါတယ်ဒါပေမဲ့လင့်အစဉ်ပြင်းပြီးတို့တော့ကြောင်းတယ်အတိတာကြောင်းတာအတိတာမလုပ်တာအစဉ်ပြင်းတော့ကြောင်းတယ်နောက်ပြီးတော့တနေ့တနေ့ဘာလုပ်လဲဆိုတော့အသက်ကကြီးပြီဆိုတော့ရည်စားထားလို့မရတော့။သမီးတွေပဲထားရတယ်။အဲ့တော့ Facebook မှာသမီးတွေအများကြီးရှိတယ်။သမီးလေးတွေကလိုအပ်ရင်လိုအပ်ရင်ဟောပေါ့မဘိုးလေးဟွာလေးပို့လိုက်ပေါ့။စားစရာလေးဟွာလေးပို့လိုက်ပေါ့။တခါတော့အပြင်မှာမမြင်ဘူး။မနေ့ကျရင်အဲ့ဒါမနေ့ကျရင် Good morning have a good day ဆိုရငါးရောက်ပို့တယ်။အဲ့ဒါပို့မပို့ဘာဖြစ်တော့ငါးခုပြီးတော့နောက်တစ်ခုထပ်ရှာရတယ်။ပြင်မှန်းတော့ငါးခုပဲပို့တယ်။အဲ့တော့သူတို့ကပြန်ပြောတယ်တချို့ကဖေဖေတယ်တချို့ကဒက်ဒီတယ်တချို့ကဘာဘာတယ်။morning ပေါ့အဲ့နဲ့တနေကုန်အဲ့နဲ့ပြီးပေါ့ဖုန်းလည်းအပြင်မှာလက်တခါကမမြင်ဘူးမဘိုးလည်းပို့ရတယ်အကုန်လုံးရတယ်အဲ့နဲ့စိတ်ချမ်းသာပြီးအဖေးစိတ်ဖြစ်ရင်ဖြစ်ရင်ဖြစ်ရင်အဖေးကြီးဖြစ်သွားတာဟုတ်တယ်အော်ဒီကလေးလေးเนี่ยကျွန်တော်ကကြောင်ကြာဆိုက်တော့ဗာလေဟိုကချင်းလေးဖြိုးကြီးချင်းဗာလေဟိုဒီပလက်တီနာဆွဲချက်ဒီပလက်နဲ့ဆွဲချက်ဆိုဒီကလေးနဲ့ဆိုက်တာအဲ့မှာသူ့ကိုကျွန်တော်ကဒီသူ့အဲ့ရောအရန်ဟိုကဂျိုးတာသူ့ထမင်းဆိုက်ရင်တော့မှတော်တူမစားတော့သူ့မှာထည့်ပေးတဲ့ဟင်းနေထည့်ပေးမှာအဲ့ဒါစားတတ်တယ်သူ့ထိတ်မစားတတ်ဘူးပြီးတော့အိမ်မှာရေမချိုးတတ်ဘူးလူများချိုးပေးမှာချိုးပေးတယ်အဲ့တော့လူများကသူ့အမြင်ကပြီးတေချာမချိုးပေးသူကြီးမပြောင်းဘူးတေချာချိုးပေးကြီးပြောင်းတယ်အဲ့မှာအစ်ကလေးနေနဲ့ဖြိုးကြီးရဲ့ pregnant ဟာတက်တက်ဆိုင်နော် pregnant လက်ဆိုအဲ့မှာအဲ့လိုနင်းနှစ်ချက်လောက်အုပ်ပြီးတော့တောင်ကမြောက်ကအဲ့ခွေအရန်ပေါ့ပါအဲ့မှာလည်းအနည်းဘယ်လောက်ရှိပါလဲအနည်းဘယ်လောက်ရှိပါလဲအနည်း20 10နှစ်လောက်တော့ရှိပါအနည်း20အနည်း20လောက်တော့ရှိပြီရှိပါပြီ10နှစ်ကျော်လောက်ရှိအခုဟိုကလေว่าจอซื้อแล้วตะมี้อ่ะกู50รอบชื่อนะอะแต่ไม่ได้ใช่ป่ะ20 28อะคู่มาเปลี่ยนตุ้ยอ่ะตะมี้เล่บ่มานมะฤเว้ยตุ้ยอ่ะวันตาบาเลยไหนอ่ะไปจ้างไม่ไหวเลยจริงๆอ่ะไม่ใช่ต้ายมาเว้ยกว่าตาတော့ဟမ်ရင်တိုင်းပဲကွာတော့ရင်တိုင်းတော့မဟုတ်ဘူးကွာလေပြောင်းတော့ပြောင်းလဲတာဒါမပြောင်းလဲတာကိုကိုကြိုးစားတာပေါ့ကော့ကိုဒီနေ့ဆိုရင်လည်းဒါလိုက်မယ်စပေးမစီစပေးရအလုတ်လောက်ရမယ်ဆိုတန်ရှင်တစ်ခုရှိတန်ရှင်တစ်ခုရှိစပေးရစီးလို့မရဘူး worry ရှိနေပေါ့ဒါမဲ့ကိုကိုကြည့်လို့ကော၄ကီလိုပြေးရ၄ကီလိုပြေးရပြေးပြီးမှလာရတာသမီးရောဒီနေ့ဘာကစားလဲဂျူကဟမ်ဂျူကမဟုတ်ဒီမှာလာမလို့ကစားလားကစားတာဘယ်လိုဘယ်လိုဘယ်လိုယူဘယ်နှစ်မိနစ်ကစားလဲအာသမီးကတော့နိုင်ဘူးကပေါ့ဟုတ်လားနိုင်ဘူးက55မိနစ်တော့ကစားတာလေရှိတာနည်းနည်းလိမ့်နေသလိုပဲမလိမ့်ဘူးသမီးယူကကစားတယ်အမလေးကစားဒီနေ့ပြောတာဒီကစားလားဒီကစားတယ်ဟုတ်ရဲ့ဟုတ်တယ်ဟုတ်တယ်သူသူပြောဟုတ်တယ်သူမှတ်တယ်မရဘူးဘာလို့လဲဆိုတော့ကစားလို့မရဘူးပြောတော့မစားလို့မရမင်းလေးကိုကြည့်လိုက်တဲ့အခါမှာမင်းလေးကဘာလုပ်လဲအဲကစားတယ်ဟိုကစားလိုက်ဆိုကဆဆဟိုဟိုตัวยันเปียงเลยว่ายูเรียมาตั้วနေရတယ်မှာยูเรียมาတက်တူးတွေထူတာဒီတမီးလေးကအရန်တော်တာတိမ်လဲလိမ်ပါဟုတ်တယ်ဘာအပြောင်းလဲအရန်အတိုင်းပဲပုံမလားပန်းမလားပဲအသက်ကအသက်ပြောပြရကြည့်56 50 50ရောက်กว่าတာเนาะ50 तू อ่ะกว่าတာဗောกว่าတာဗော तू อ่ะไอ้တို့อ่ะ तू เนี่ยใหญ่တို့อ่ะ28အဲ့တော့သူဟောလောက်ပဲရှိမှာ19လောက်ပဲရှိမှာနော်ဟုတ်တယ်18 19ပဲရှိမှာတော့အဲ့တော့အသက်က15 18တော့ရှိဟောလောက်กว่าဗော10နှစ်ကျော်ဗော10နှစ်ကျော်တော့အသက်တည်းရောသူတို့အနိုင်ကျင့်တာကွာအနိုင်ကျင့်တာအဲ့အနိုင်ကျင့်တာအဲ့လိုရိုက်ပြီဆိုလို့ရှိရင်အဲ့လိုဟိုကွာစားလေးရိုက်ရတာလည်းပြောတယ်နော်အမှတ်တရရတော့အများကြီးပါအဲ့ဒါပြောပြီးွားပြီဟောမလေးကတော့ပြောကွာစားတော့သူနဲ့ကားသိမ့်မြဲပြီကားတိုက်ရတယ်အကတိုက်အကတိုက်တယ်ဂျပန်ဟိုတချန်နေဆိုရင်သူတို့ ਨੇ တချန်တူတူပဲလေကွာမြဲအဲ့လိုမန်းလေးတို့ဘာလို့ကရှောက်ဆူကြတာဟုတ်တယ်တချင်းတွေလည်းဆိုရဲကလည်းကပြောပြရည်အဲ့ဒါတွေကတကယ်မှတ်ကြရတယ်တချန်တော့တယ်လေးစေး love you that the legend i go hey ဒါကတော့တယောက်ပဲဖြစ်စီပါဟုတ်တယ်ကွာတမီးတွေတော့ရှိရဲတဲ့တမီးဟုတ်ရပါတယ်ကွာစားတဘောပါအဲ့ဒါတော့ကွာစားတဘောပေါ့ဒီအသက်ရွယ်မှာအဲ့အရာတွေလုံးဝမစင်စားဘူးကိုယ့်ကိုအေးဆေးပြောရှင်လွတ်လွတ်လပ်လပ်နဲ့ကျန်တဲ့လူဘဝတက်တန်းကိုအနှောင်အကျိုးမဲ့ဖြတ်တမ်းမဲ့လို့ဆုံးဖြတ်ချက်
တိတိကြက်ကြက်ခိုင်ခိုင်မာမာခြားထားပြီးသားဖြစ်ပါတယ်ဒါပေမဲ့လင့်အစင်ပြင်းပြီးတို့တော့ကြောင်တယ်အတိတာကြောင်တာအတိတာမဟုတ်တာအစင်ပြင်းတော့ကြောင်တယ်တမိရဲ့လိုမျိုးအခုအသက်ကြီးလာတော့လူကြီးစိတ်ဖြစ်သွားတာပေါ့လူကြီးပြောတွေ့မှကလေးတွေပေါ့လေအဲ့လိုကလေးတွေကိုအဖေကြီးဒေဒီဘာညာခွဲအဆိတ်ချမ်းသာတယ်အဲ့သူတို့မဘူးလေးပါလေးပေးလိုက်အဲ့သူတို့ကလည်းဆိတ်ချမ်းသာတယ်အဲ့မုံလေးပါလေးရှိရင်အဲ့ဒါပို့လိုက်လူစကားလေးတစ်ခုနှစ်ခုပြောအတဏီကိုပြီးသွားတော့တခါကလည်းမမြင်ဘူးအပြုံမှာအဲ့လိုပဲပြီးပြီးသွားတော့ဘူးတင်ဘူးပြောနေလေကိုရတာကိုလည်းဆိတ်ချမ်းသာအဲအရင်ပြောပါတော့ဘာလို့ဆိုကွာလားအရင်တိုင်းမဲ့လေဘာမှမပြောင်းဘူးဆိုတော့ပြောင်းပါလေအသက်ကကြီးနေ56အဲဒါမဲ့ကွာလား56လို့မထင်ရဘူးလေအရင်ကစားတာကိုကစားတာရိုက်ခဲ့တဲ့ကစားတာကိုခလီရတော့ပူလာဟမ်ပူလာလာရလို့ပြပပပြောပြပူလာလာရလို့ဟုတ်လို့လားဟောအေးအဲ့လိုပြောမှာဟောအရင်လာလာတယ်အရင်တော်လောက်ပါတယ်ဟုတ်အဲ့လိုလောလောဆယ်အဲ့လိုအနုပညာလွတ်တယ်လွတ်ဖို့တော့စိတ်ထဲမှာမရှိဘူးကျွန်တော်အခုနောက်ကြောင်ညာလက္ခဏာတွေရှိရယ်ကြောင်ညာရိုက်မယ်အဲ့လောက်ပဲရှိရယ်ဟိုကိုပန်ကဒါတော့သူကပေါ့သူကဘယ်လိုပြောမလဲဆိုတော့သူကအရင်တည်းကဒီ stand နဲ့ပတ်သက်တော့ဝါသနာပါတဲ့ကောင်ပေါ့ stand နဲ့ဝါသနာပါအဲ့လိုက်စားတာပေါ့လိုက်စားပြီးလိလာတယ်ပေါ့အဲ့တဘောပဲဒါတော့ဘာမှမကဲလူတိုင်းလိလာလိုက်စားဖြစ်တယ်ဒီ game နဲ့ပဲလိုက်တော့တခြား game ထားရင်မလိုက်လို့တခြား game ထားရင်ဟိုကသမီးကထောင်တော့တပြိပြိရှိလာတော့အဆင်မပြေဘူးအဲ့တော့ဒီ game ပဲထားအချားလာပါပြီကြားလာပါဘာမှခံစားပါဘူးအရေးကြီးတာဟိုကအခုကသမီးကအတူထားတော့တပတ်ကနှစ်ခေါက်လောက်ညှက်ရတယ်လေအခုအဲ့ဒါမညှက်အောင်ပဲဟို၄ရက်၅ရက်လောက်မှတော်တော်ချညာညာပြီးပဲညှက်ဖို့ညှက်တော့တယ်လောလောဆယ်တော့ကြောင်ညာအခုဓာတ်မြေဩဇာကြောင်ညာတစ်ခုထည့်ရဖို့ရှိရတယ်လောဆယ်ဒါပဲရှိသေးတယ်အလုံးကျမ်းမာကြပါစေချမ်းသာကြပါစေပျော်ရွှင်ကြပါစေနေတိုင်းနေတိုင်းအားပေးကြပါစေအာအာအပြုပြောလေအားလုံးလည်းအဲချစ်ပါတယ်လို့မိလေးတို့လည်းအားပေးပါလို့နောက်ထပ်ကြောင်ညာရေးလည်းထပ်ရိုက်ဖို့ညီအစ်ကိုရှိပါတယ်လို့အဲ့ခါကြိုင်လာအားပေးပါလို့ပြောချင်ပါတယ်